မင်းရဲ့လက်တက်တကောယုံကြည်မှုရှိရှိစတင်ပါပဲဖြစ်ဖြစ်အောင်မြင်ဖို့မင်းရဲ့ကိုယ်ကိုဖြတ်သန်းမင်းရဲ့အတိုင်းယုံကြည်မှုကိုစတင်လိုက်ဘလောက်ပင်ကြာဆုံးပါစေမင်းအောင်မြင်မှုကိုရယူအောင်မြင်မှုကိုစတင်နေ့တစ်ခုရဲ့အစမှာယုံကြည်မှုကို